unhealthy ဖြစ်တဲ့ toxic ဖြစ်တဲ့ relationship တိုင်းအားလေးထွက်ဖို့အရန်ခတ်တယ်သူတစ်ဖြစ် narcissist တယောက်နဲ့ရီးစားဖြစ်နေပြီအိမ်နောင်ဘက်တယောက်ဖြစ်နေပြီဆိုတဲ့အခါကျရင်ပိုခတ်တယ်အဲ့တော့ဒါရေမောကပြောပြထားတဲ့ remote video ထဲမှာလည်း narcissist ဆိုတာဘယ်လိုမျိုးသူတို့ကိုသူတို့ရန်ကနေဘယ်လိုရှောင်ရမလဲသူတို့နဲ့ဘယ်လိုဂိုင်းတွဲဖြေရှင်းရမလဲဆိုတာပြောထားရပေါ့နော်အဲ့တော့ remote video ရတော့ကြည်တယ်ဒါပေမဲ့နီးလန်းတွေကိုလည်းတိနေပြီဒီ relationship တွေမှာပဲဆက်ပြီးတော့နေနေသေးတယ်ဆက်ပြီးတော့ပိတ်မိနေသေးတယ်ဆက်ပြီးတော့ stuck ဖြစ်နေသေးရဆိုတဲ့အခါကျရင်ဘယ်လိုခံစားရမလဲဆိုရင်မပြောပြရမယ်တစ်ခါတလေကျရင်သူတို့ကကိုယ့်ပေါ်ကောင်းခဲ့တာရှိတယ်အဲ့တော့ကောင်းခဲ့တာကငါကမကောင်းတာကအခါ20ဆိုတဲ့အခါကျရင်ရေမုန်းတို့တော်များများကဒီကောင်းတဲ့ဟာလေးကိုပြန်လိုချင်တယ်အဲ့တော့ဒီ relationship ကို okay စူးစမ်းကြည့်ပါဦးမယ်။နော်၊ तू နဲ့ပြန်ပြီးတော့မျှော်လင့်ချက်ရှိပါသေးတယ်။ तू ထပ်ပြီးတော့ဒီလိုမျိုးပဲကောင်းလာအောင်မှာပါ။ဒီလောက်ကြီးလည်းမစိုးရလောက်ပါဘူးဆိုပြီးတော့ဒီနေရာမှာ stuck ဖြစ်နေရယ်ပိတ်မိနေတယ်။အဲ့တော့အဲ့လိုပိတ်မိပြီဆိုတဲ့ခါကျရင်လေ you are confused ။ကိုကတချို့အရာတွေဆိုရင်နည်းနည်းရှုပ်ထွေးလာအောင်။ तू လူငယ်တဲ့တနေ့လောက်ကကောင်းနေပြီးတော့အခုကျတော့ဘလို့ဖြစ်လာတယ်။အဲ့တော့ဒီ relationship ကြီးကမကောင်းဘူး toxic ဖြစ်တယ်ဆိုတော့လေကိုတည်တယ်ပေါ့နော်ဆိုတော့ဒီအခြေအနေမှာရေမုန်းတို့ကဆက်ပြီးနေမယ်เนาะသူ့ရန်ကလည်းရေမုန်းတို့ကမလွတ်မြောက်နိုင်သေးဘူး healing လုပ်ဖို့ကလည်းခက်သေးတယ်ဆိုတဲ့အခါကျရင်အဲ့တော့ကိုယ်စိတ်ထဲမှာဘယ်လိုဖြစ်လာမလဲဆိုတော့ကို့အတွေးတွေက okay maybe ငါဒီလောက်လည်းချောလို့မချောလို့နေမှာပေါ့ maybe ငါဒီလောက်လည်းမတော်လို့နေမှာပေါ့ဒါမှမဟုတ်ငါဝနေလို့နေမှာပေါ့ဒါကြောင့်မို့သူငါ့ကိုအပြစ်အမြဲပြောတာဘယ်လိုမျိုးအတွေးမျိုးတွေကကိုယ့်ရှိကိုဝင်လာလိမ့်မယ်ဘာဖြစ်လို့ဆိုတော့ဒီ relationship ကမကောင်းဆိုတာသိနေတယ်เนาะဒါပေမဲ့ဖြတ်ဖို့မစူးစမ်းဘူးဒီ relationship ကနေလွတ်မြောက်အောင်မစူးစမ်းဆိုတဲ့ခါကျရင်ဒီအတွေးတွေကကိုယ့်ကောင်းနေဝင်လာလိမ့်မယ်အဲ့တော့နောက်ပိုင်းဘယ်လိုဖြစ်သွားမလဲဆိုတဲ့ခါကျကိုယ်စိတ်တမယောက်ျားတွေကအကုန်ဒီလိုပါပဲနော်အဲ့တော့မိန်းမတွေကဒီလိုအကုန်ဒီလိုပါပဲမကောင်းတဲ့သူတွေပါ asshole တွေပါနော်အဲ့လိုဆိုတော့ကိုယ့်စိတ်ထဲမှာဟိုကိုယ့်ရဲ့အတ္တနဲ့ကိုယ့်ရဲ့အတွေးတွေနဲ့ပေါင်းမိတဲ့အခါကျတော့အကုန်လုံးကိုရေမုန်တို့ကနမည်လိုက်တက်ကုန်ဒီလိုမျိုး unhealthy ဖြစ်တဲ့ relationship မှာဆက်နေမယ်ဆိုရင်ကိုလည်းကိုကနာကျင်မှုတွေကိုထက်ခါပေးတယ်နာကျင်မှုဆိုတာကဒီ physically ထက်ဆိုင်ရင်ရေမုန်တို့စိတ်ထဲ emotionally မှာဒီလူကြောင့်ကိုကအမြင်စိတ်ရှုပ်ရတယ်เนาะဒီလူကြောင့်ကိုကဝမ်းနေရတယ်တော်တော်ထွားရတယ်သူနဲ့တွေ့လိုက်တိုင်းမှာတခုခုကအဆင်မပြေဖြစ်နေတယ်ဒါပေမဲ့တိတယ်တိပေမဲ့လည်းငါထပ်ပြီးတော့စူးစမ်းလိုက်ပါဦးမယ်ဒီ relationship မှာဆက်ပြီးတော့နေလိုက်ပါဦးမယ်ဆိုပြီးတော့နေတဲ့အခါမှာကိုလည်းကိုပြန်ပြီးတော့စိတ်ဒုက္ခပေးသလိုနဲ့အတူတူပဲဆိုတော့အရင်မကဒီကနေပြီးတော့ပြောချင်တာကြတော့အဲ့တော့ဒီလိုအခြေအနေမျိုးကရောက်နေရဆိုတဲ့အခါကျရင်ရေမုန်းဗီဒီယိုလည်းကြည့်ထားဆိုတဲ့အခါကျရင်ရေမုန်းမဟုတ်ပါဘူးဒီ narcissist အကြောင်းပြောတဲ့ဒီ internet မှာဆိုရင်အများကြီးရှိတယ် Google မှာလည်းသွားကြည့်လိုက်မှဆိုရင်လည်း information တွေအများကြီးတွေ့လိမ့်မယ်အဲ့တော့ကို educate yourself เนาะဒီကိစ္စကြီးကိုဒီလူတွေကဘယ်လိုပုံစံမျိုးလဲဒီလူတွေဘေးနားမှာနေကိုဘယ်လိုခံစားရမလဲကို့မှာအများကြီးအကျိုးသက်ရောက်မှုတွေရှိတယ်အဲ့တော့ဒီ toxic relationship မှာဆက်နေပြီဆိုရင် confident ပျောက်လာမယ်ကိုယ့်ရဲ့ဟိုကိုယ်တန်မိုးရှိရဆိုရယ်ကိုယ့်ရဲ့ self worth ဆိုရယ်ကိုတန်မိုးထားမှုတွေကပျောက်လာမယ်ပြီးရင်တစ်ခါလေကျရင်ကိုလည်းကိုရှက်လာမယ်เนาะရှက်လာပြီးတော့တချို့အကြောင်းအရာတွေကြတော့ဟိုလူတွေနဲ့ဟိုပုံမှန်လင်းလင်းမပြောချင်တော့ဘူးကိုကကိုပဲကိုကကြိတ်မိတ်ပြီးတော့ခံစားပြီးတော့ဘာလို့လဲဆိုတော့ပြုံးလိုက်မယ်ဆိုရင်လည်းဒါကောင်းတဲ့ကိစ္စမဟုတ်ဘူးဆိုပြီးတော့ဟိုအချက်တရားတွေပို့ပြီးတော့များလာမယ်သူများကိုပြောရမှာဆိုရင်လည်းပို့ပြီးကြောက်လာတယ်ရှက်လာတယ်ပေါ့နော်ဆိုတော့ဒါတွေကဟို toxic ဖြစ်တဲ့ relationship အထူးသဖြင့် narcissist တယောက်နဲ့ relationship မှာဆက်နေမယ်ဆိုတဲ့အခါကျရင်ခံစားရမယ့်အရာတွေပေါ့နော်ဆိုတော့ညီမကမေးချင်တာကဒီလိုဆက်နေတာကကိုဘဝအတွက်တန်ရဲ့လားနော်အဲ့တော့ you move ချက်ချင်းတော့ဥမာထားပါတော့ तू ਨੇ narcissist နဲ့ go parenting လုပ်နေတယ်အတူတူကလေးတယောက်ကိုကပြုစုပြောင်းထောင်နေရဆိုတဲ့အခါကျရင်နော်နည်းနည်းတော့ခက်တယ်ဒါပေမဲ့ तू ਨੇ ဘယ်လိုမျိုးဆက်ဆံရမလဲဆိုတော့ဒီမောင်ဒါနောက်ဗီဒီယိုကြိုက်တော့ထပ်ပြီးတော့ပြောပြသွားမယ်ပေါ့နော် तू ਨੇ ဘယ်လို go parenting လုပ်ရမလဲဆိုတော့ဆိုတော့စပြီးတော့ educate yourself ဒီအကြောင်းတွေပို့သိအောင်narcissist အကြောင်းတွေပိုသိအောင်လုပ်ပါ healing လုပ်တယ်ဆိုတာကလည်းအချိန်တစ်ခုလိုပါတယ်ချက်ချင်းသူ့အကြောင်းသိတာနဲ့ငါသူ့အကြောင်းသိသွားပြီသူ့ရှံနဲ့ငါလွတ်မြောက်ပြီဆိုပြီးတော့အဲ့လိုမဟုတ်ဘူးအဲ့တော့ကိုယ့်ရဲ့စိတ်ကောကိုယ်ရောကိုယ်ရင်တော့ကလုတ်ခဲ့ဆုံးဖြတ်ချက်တွေရှိမယ်ဒါတွေကိုရေမုန်တို့ကခဏလေးထိုင်လိုက်ပြီးတော့အခုချိန်ကစပြီးတော့ကိုယ်ဆုံးဖြတ်ချက်မှန်မှန်လေးလုပ်မယ်
တော့တကယ်ကိုဟိုကိုယ့်အတွက်ဟို healthy ဖြစ်မဲ့လူတွေနဲ့ကိုယ်ကရှာပြီးပေါင်းမယ်အဲ့တော့ကိုယ်ကဒီ abusive ဖြစ်တဲ့ toxic ဖြစ်တဲ့ relationship တွေမှာထပ်နေမယ်ဆိုတဲ့အခါကျရင်ကိုယ့်ဘဝမှာလည်းတော်တော်များများတွေ့လာမဲ့လူတွေကဒီလိုမျိုး toxic ဖြစ်တဲ့ unhealthy ဖြစ်တဲ့ကိုယ့်အတွက်ကိုယ့်အနိုင်ကျင့်မဲ့သူတွေကိုယ့်ဘဝမကောင်းတဲ့သူတွေနဲ့ပဲကိုယ်တွေ့လာဖို့များသွားလိမ့်မယ်ဆိုတော့စပြီးတော့ခင်းလေးလုံမယ်ဆိုတဲ့အခါကျအချိန်ယူပါเนาะတရက်တည်းနဲ့လုံလို့ရတဲ့ကိစ္စမဟုတ်ပါဘူးနှစ်ရက်နဲ့လုံလို့ရတဲ့ကိစ္စမဟုတ်ပါဘူးခင်းလေးလုံတာတချို့ဆိုတာတသက်လုံးလုံးရတဲ့ကိစ္စတွေတဖြည်းဖြည်းနဲ့ရေမိုးလို့စိတ်ကိုပြန်ပြီးတော့ဟိုအစ်စ်တထန်ပြန်ပြီးတော့ဟိုဖန်တီးတဲ့နေရာမှာဆိုရင်အချိန်တက်နိုင်သလောက်ယူပါခုခုကိုတန်မိုးထားပါကို့အတွက်ပဲတစ်ခါတလေပြန်ကြည့်တာကလည်းဒီကိုကောင်းမဆန်ပါဘူးကျေးဇူးများကြီးတင်ပါတယ်ရေမိုးနဲ့နောက်ဝီကြုံမှာပြန်တွေ့မယ်နော်